ဧပြီလ29ရက်စနေနေ့ရက်တိမဖွယ်ရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်ဆက်ပေးမယ့်သတင်းကြောင်းအားကတော့ဆူဒန်တိုက်ပွဲများအတွင်းဗန်တွေဈေးတွေနဲ့ကိုတောင်တွေကိုလူရဲမိရှုတဲ့သတင်းဖြစ်ပါတယ်။ဆူဒန်နောက်ပိုင်းဒါဖောဒေသမှာအခုသတင်းဘက်အတွင်းနှစ်ရက်ကြာတိုက်ခိုက်မှုမှာအနည်းဆုံးလူ84ယောက်သေဆုံးသွားတယ်လို့ဆရာဝန်တွေကပြောပါတယ်။အပြစ်ရမှုကို3ရက်ထပ်ထိုးထားပြီးမြို့တော်ခါတွန်းနဲ့ဒါဖောအနောက်ဘက်အဂျနီနာမှာစစ်တပ်နဲ့ပြိုင်ဘက်လက်နက်ကိုင်အဖွဲ့ ISF ကြားတိုက်ခိုက်မှုတွေရှိခဲ့ပါတယ်။လက်နက်ကင်တွေဟာအဂျနီနာကဗန်တွေဈေးတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေရဲ့ကိုတောင်တွေကိုလူရဲမိရှုမှုတွေရှိတဲ့ဆိုတဲ့သတင်းတွေရရှိခဲ့ပါတယ်။အခင်းဖြစ်ရာနေရာဟာအရင်ပြိပခါကြောင့်အိုးရင်စုံကပြေးသူတောင်းနဲ့ချီရောက်ရှိခိုလိုနေရာဒေသဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ BBC ဥက္ကဋ္ဌ Richard Sharp နှုတ်ထွက်တဲ့သတင်းဖြစ်ပါတယ်။ဗြိတိန်ဝန်ကြီးချုပ်ဟောင်း Boris Johnson ငွေချေးခွင့်ရဖို့ကိစ္စမှာ BBC ဥက္ကဋ္ဌ Richard Sharp ကြောင်းဝင်ဆောင်ရွက်ပေးခဲ့တဲ့ဆိုတာကိုဖော်ပြဖို့ပြက်ခွက်ခဲမှုရှိမရှိစစ်ဆေးတဲ့အစီရင်ခံစာနဲ့ပတ်သက်ပြီး Mr. Sharp နှုတ်ထွက်သွားကြောင်းသိရပါဗျ။သူ့ရဲ့ပါဝင်ပတ်သက်ခဲမှုကိုဖော်ပြဖို့ပြက်ခွက်ခဲ့တာဟာပြည်သူဝန်ဆောင်မှုရာထူးခန့်အရေးဆိုင်ရာအစည်းအကမ်းကိုဖောက်ပြက်ခဲ့တဲ့ဆိုတာကိုတွေ့ရှိခဲ့တယ်လို့အဲ့ဒီအစီရင်ခံစာကဆိုပါတယ်။ Mr. Sharp ကတော့ဒီချိုးဖောက်မှုကိုတမင်ရွေပြီးလုပ်တာမဟုတ်တယ်လို့အရေးကြီးတဲ့ချိုးဖောက်မှုလည်းမဟုတ်ဘူးလို့ပြောပါတယ်။အဲ့ဒီအစီရင်ခံစာကိုရှင်းနေအတန်ဟက်ပင်စတော့ကတောက်ကြနေမနေ့ပိုင်းမှာထုတ်ပြန်ခဲ့ပါတယ်။စနေတိုင်းသတင်းစာထဲမှာဖော်ပြခဲ့တဲ့စစ်ဆေးချက်တွေကိုစုံစမ်းစစ်ဆေးဖို့အထူးရှင်းနေအဖွဲ့ကိုပြည်သူ့ဝန်ဆောင်မှုကော်မရှင်နာအဖွဲ့ကခန့်အပ်ခဲ့ပါတယ်။မစ္စတာရှာကသူဟာ2020နှစ်နှောင်းပိုင်းတုန်းကအမတ်အဖြစ်တာဝန်ထမ်းဆောင်နေသူဘော်ရစ်ဂျွန်ဆင်အတွက်ချေးငွေရအောင် UK နိုင်ငံရဲ့အဆင့်မြင့်ဆုံးအရက်ဖက်ဝန်ထမ်းကက်ဘိနက်ဝန်ကြီးဆိုင်မွန်ကိစ်နဲ့မစ္စတာဂျွန်ဆင်ရဲ့ဆွေမျိုးနီးစပ်တော်သူဆမ်ပလစ်တို့တွေ့ဆုံမှုသူစီစဉ်ပေးခဲ့တယ်ဆိုတာကိုအစိုးရပိုင်းကဝန်ခံထားပါတယ်။စုံစမ်းစစ်ဆေးမှုအစီရင်ခံစာထဲမှာမစ္စတာရှာဟာဝန်ကြီးချုပ်ရဲ့ပုဂ္ဂိုလ်ရေးငွေကြေးကိစ္စကိုကူညီဆောင်ရွက်ပေးဖို့လုပ်ခဲ့တဲ့အတွက်ဒါမှမဟုတ်အလုပ်လျှောက်စာမတိုင်ခင်သူ့အလုပ်လျှောက်မယ်ဆိုတာကိုထောက်ခံချက်ပေးဖို့ဝန်ကြီးချုပ်ကိုတင်းတင်းပြောဆိုခဲ့တဲ့အတွက်တရားဓုရဖို့ထောက်ခံချက်ရခဲ့တာဆိုပြီးယူဆနိုင်ွယ်ရှိတယ်လို့ဖော်ပြထားပါတယ်။မစ္စတာရှာဟာဝန်ကြီးချုပ်ဟောင်းဘော်ရစ်ဂျွန်ဆင်အပေါ်ဩဇာတက်ရောက်ဖို့ကြိုးစားတဲ့အရွယ်ချက်မျိုးရှိမရှိဆိုတာနဲ့ပတ်သက်လို့အစီရင်ခံစာမှာဆုံးဖြတ်ဖော်ပြမထားပါဘူး။မစ္စတာရှာဟာသူ့နေရာဆက်ခံမဲ့သူရှိလာမဲ့အထိစွန်လအထိကိုယာတုမှဆက်ရှိနေမှာဖြစ်တယ်လို့သတင်းများကဖော်ပြထားကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့တရုတ်နဲ့ဖိလစ်ပိုင်အငင်းပွားနေတဲ့ရေပြင်မှာနိုင်ငံကန်ဆောက်တဲ့တင်မော်တွေတိုက်မိတော့မဲ့အခြေအနေအထိဖြစ်လာတဲ့သတင်းဖြစ်ပါတယ်။တရုတ်နဲ့ဖိလစ်ပိုင်အငင်းပွားနေတဲ့ရေပြင်မှာနိုင်ငံကန်ဆောက်တဲ့တင်မော်တွေမီတာ90အတွင်းတိုက်မိတော့မဲ့အခြေအနေအထိဖြစ်ခဲ့တာနဲ့ပတ်သက်လို့အချင်းချင်းဖြစ်တင်နေကြတယ်လို့သိရပါတယ်။တောင်တရုတ်ပင်လယ်ပြင်ကအနာမှာဖိလစ်ပိုင်တင်မောတစ်စင်းကိုတရုတ်တင်မောကပိတ်ဆို့ဖို့ကြိုးစားရင်းအခုလိုအခြေအနေပေါ်ပေါက်ခဲ့တာပါအခင်းဖြစ်ပွားပုံကိုဖိလစ်ပိုင်တင်မောဘော်ကသတင်းတောက်တွေကမျက်မြင်တွေ့ခဲ့ကြတာဖြစ်ပါတယ်အဲ့ဒီနေရာကိုနိုင်ငံတကာတရားရုံးကဖိလစ်ပိုင်ရဲ့တည်တံ့စီးပွားရေးဆောင်လို့သတ်မှတ်ပေးခဲ့ပေမဲ့တရုတ်ကတော့သူတို့ပိုင်နေလို့ဆိုနေတာဖြစ်ပါတယ်ဖိလစ်ပိုင်ဆိုရကတော့အဲ့ဒီနေရာဟာသူတို့ရေပိုင်နေဖြစ်တဲ့အတွက်ဆက်ပြီးကင်းလှည့်နေမယ်လို့ပြောကြားကြောင်းသိရပါတယ်ရှင်